ကဲကျွန်တော်ဒီဗီဒီယိုမှာနောက်ထပ်မေးထားတဲ့ဟာလေးတွေပေါ့နော်တူလီမုတ်စာလေးတွေကိုကျွန်တော်ဆက်ပြီးတော့ဖြည့်ပေးသွားပါမယ်အဲ့တော့ကျွန်တော်တို့ဒီမှာဘာဆက်ပြောပေးမလဲဆိုတော့လေအဲ့တော့ကွန်ပျူတာမှာလေဒီ Windows key နဲ့ R နဲ့တွဲနေတာ RAM box မပေါ်ဘူးဖြစ်နေတယ်ပေါ့နော်အရင်ကရတယ်တဲ့အခုမှမပေါ်ဘူးပေါ့နော်အဲ့ဒါလေးကျွန်တော်တို့ keyboard မှာရှိတဲ့ဒီ shortcut key တွေပါတယ်sorry ဒီ keyboard key တွေညှိနေတာအကြောင်းလည်းဖြစ်နိုင်တယ်နောက်တစ်ခုကဒီကွန်ပျူတာ screen ညာဘက်တောင်အောက်ခြေမှာ key magic ပွင့်နေလို့လည်းဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်အခုဒီမှာ key magic ဖွင့်ထားတယ်ပြီးတော့ကျွန်တော်မြန်မာစာပြောင်းထားမယ်မြန်မာစာပြောင်းထားရနော်အဲ့တော့ကျွန်တော် Windows key နဲ့ R နဲ့နှိပ်ကြည့်မယ်မပေါ်ဘူးတွေ့လားနော်မပေါ်ဘူးကျွန်တော်ဒီမှာ keyboard ကနေနှိပ်တယ်ဒါပေမဲ့မပေါ်ဘူးဘာကြောင့်လဲဆိုတော့ key magic ပွင့်နေလို့ဆိုတော့သူ့ကိုကျွန်တော်တို့ပိတ်ပေးရမယ်ပေါ့နော်အဲ့တော့ဒီမှာ key magic ဆိုတဲ့ဟာလေးတွေ့လိမ့်မယ်သူ့ပေါ် right click ထောက်ပြီးတော့ exit နဲ့ထွက်ပေးပါဒါဆိုရင်ကျွန်တော်Windows key နဲ့ R နဲ့တစ်ခါပြန်ပြီးတော့တွဲနေကြည့်ပါမယ်ပေါ်တယ်နော်key magic ပွင့်နေလို့ဖြစ်ပါလိမ့်မယ်ပြီးတော့ရင် Windows 10မှာဒီ desktop ပေါ်က file name လေးတွေကြီးကျင်လို့ပေါ့နော်ဆိုတော့အဲ့ဒါဘယ်လိုသွားလဲဆိုတော့ပုံမှန်တော့ကျွန်တော်တို့ဒီနေထားအတိုင်းပဲသုံးတာကောင်းပါလိမ့်မယ်ကြီးကျင်နေဆိုရင်တော့ဒီ camera စပွင့်လာပြီဆိုတော့ ਨੇ ဒီနေရာလုံးမှာ right click ထောက်ပြီးွားလို့ရှိရင်ဒီမှာ display setting ဆိုတာရှိတယ်ပေါ့နော်အဲ့ဒီကိုသွားလိုက်သွားပြီးွားလို့ရှိရင်ဒီမှာ scale and layout ဆိုတဲ့ဟာလေးတွေ့လိမ့်မယ်အဲ့မှာ change the size of dash up and other items ဆိုတာရှိတယ်ဆိုတော့အဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်တို့မှာ125 150စသဖြင့်ထားလိုက်လို့ရတယ်သူဒီအခုလိုမျိုးအကြီးပဲဖြစ်သွားလိမ့်မယ်ပေါ့နော်ကြိုက်ရင်တော့သုံးပေါ့desktop တွေဒီမှာရှိတဲ့ဒီ icon တွေကစအဲ့လိုမျိုးအကြီးတွေဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့အဲ့လိုနေထားအောင်မကြိုက်ဘူးကျွန်တော်တော့ပုံမှန်အတိုင်းပဲကြိုက်တယ်ပေါ့နော်ဒီမှာကျွန်တော်က100% recommend ကိုပဲပြင်ထားလိုက်မယ်တကယ်လို့ကြီးကျင်တယ်ဆိုအဲ့လိုမျိုးကြီးလို့ရပါတယ်ပေါ့နော်โอเคအဲ့ဒါပြီးသွားရင်ကျွန်တော်တို့ဒီမှာ logo လေးတွေလုပ်ရင်ဘယ် software နဲ့လုပ်လို့အဆင်ပြေလဲပေါ့နော် logo တွေဘာတွေဆွဲတဲ့အခါမှာကျွန်တော်တို့ graphic designer အများစုက Adobe Illustrator ဆိုတဲ့ software ကိုအသုံးများကြပါတယ်တချို့ဆိုရင်တော့ Corel Draw software နဲ့လုပ်တယ်ပေါ့နော်ဒါပေမဲ့ဒီနိုင်ငံမှာအသုံးများတာတော့ Adobe Illustrator ပေါ့နော် Adobe Illustrator software နဲ့လုပ်ပါတယ်ကျွန်တော်လည်းသိမကြခင်ဒီ Adobe Illustrator သင်တန်းလေးဖွင့်ဖို့လည်းရှိပါတယ်အဲ့မှာ logo ဆွဲတာတွေ illustration ဘိုင်းတွေကိုပေါ့နော်ကျွန်တော်သင်ပေးသွားဖို့ရှိပါတယ်သင်ခန်းစာတစ်ဝက်လောက်ထိတော့ကျွန်တော် recording လုပ်ပြီးနေပြီကျန်တဲ့ဟာလေးတွေဆက်ပြီးတော့လုပ်နေတယ်ပေါ့နော်Okay နောက်တစ်ခုကPC desktop မှာတဲ့ Wi-Fi ချိတ်တဲ့အခါပေါ့နော် Ethernet ပဲတွေ့ရပြီးတော့တဲ့ Ethernet ကြိုးရှိမရှိတဲ့ wireless ချိတ်ချင်တယ်ဆိုလို့ရှင်ဘယ်လိုသွားလဲပေါ့နော်အဲ့တော့ကကျွန်တော် video တက်လုပ်ပေးပါမယ်အဲ့တော့ PC မှာလေးကျွန်တော်တို့ကဒီ Wi-Fi သုံးဖို့အတွက်ဆိုလို့ရှင် Wi-Fi adapter လေးဝယ်ရပါတယ်ဆိုတော့1000ခွဲ2000လောက်တော့ရှိတယ်ပေါ့နော်အဲ့ဒါလေးက TV တိုင်းလိုဟာလေးနဲ့သူ stick ကောင်းလေးနဲ့ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ USB ပေါ်မှာသုံးပြီးတော့ဒါ driver မောင်းပေးလိုက်ရင်ရတော့ပါပြီဆိုတော့အဲ့ဒါလေးကျွန်တော်နောက်ရကြရင် video တည်တက်လုပ်ပေးပါမယ်နော်အဲ့တော့ Wi-Fi adapter လိုပါတယ်ပြီးတော့ရင်Excel မှာ sheet အားလုံးကို margin တစ်ခါတည်းချိန်မယ်ပေါ့နော်ချိန်မယ်ဆိုရပါတယ်အဲ့ဒါကဘယ်လိုသွားလဲဆိုတော့ကျွန်တော် Excel လေးဖွင့်လိုက်မယ်အဲ့မှာ select all sheet ဆိုတဲ့ဟာလေးရှိတယ်အဲ့ဒါလေးသုံးပေးရုံပဲခဏလေးတော့စောင့်နော်ပြီးတော့ရင်ကျွန်တော်ဒီမှာ blank webbook တစ်ခုခေါ်လိုက်မယ်အဲ့တော့ဥပမာကျွန်တော်တို့ကထားပါတော့ကိုကစာရိုက်ချင်တဲ့ sheet က10ခုဆိုရင်10ခုအရင်ဆုံးယူထားလိုက်ယူထားပြီးသွားလို့ရှိရင်ဒီကို sheet တစ်ခုပေါ့လေ sheet တစ်ခုပေါ့ right click ထောက်ပြီးတော့ select all sheet ဆိုတဲ့ဟာလေးနှိပ်လိုက်အကုန်လုံးဒီမှာချိန်သွားလိမ့်မယ်ချိန်သွားပြီဆိုရင်ကျွန်တော်တို့ font တွေပြောင်းလို့ရမယ်နောက်ပြီးတော့ size တွေပြောင်းလို့ရမယ်ဆိုတော့အဲ့ဒါတွေလုပ်လိုက်တာနဲ့သူကဒီ select ပေးထားတဲ့ sheet တွေအကုန်လုံးမှာပြိုင်တူဝင်သွားလိမ့်မယ်နော်အဲ့တော့ page layout ထဲကိုသွားပြီးသွားရင်ကျွန်တော်တို့ size မှာ A4 ကထားလိုက်မယ်ဆိုပါစို့ပြီးသွားရင် orientation ကိုလည်းကျွန်တော်အထောင်ထားမယ်margin ကိုတော့လောလောဆယ်ကဲ normal ပဲထားလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့စောနာ select all sheet လုပ်လိုက်တာဖြစ်တဲ့အတွက် sheet တွေအကုန်လုံးကိုသူကချိတ်ပြီးတော့ဗျိုင်နူတွေချိန်ပေးသွားလိမ့်မယ်အဲ့တော့ဒီ select ပေးထားတဲ့ဟာကိုဖြုတ်ချင်တယ်ဆိုရင်ကြိုက်နေတဲ့ရာ sheet တစ်ခုပေါ်မှာတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာတွေ့လားအကုန်လုံးပေါ့နော် sheet အကုန်လုံးဘာဖြစ်သွားမလဲဆိုတော့ margin ချိန်ပေးသွားပါလိမ့်မယ်နော်ဆိုတော့အဲ့ဒီကိုသုံးလို့ရတယ် select all sheet ပေါ့နော်okay ပြီးတော့ရင်ကျွန်တော်တို့ CC 2019မှာတဲ့သပင်ဖြတ်နီးတင်ပေးမယ်အဲ့ဒါတက်ကျွန်တော် video တစ်ခုလုပ်ပေးပါမယ်အဲ့တော့ PDF file ကိုတဲ့ browser ကနေပဲဖတ်လို့ရပြီးတော့ Adobe နဲ့မရတာဘာဖြစ်လို့လဲဆိုတော့ Adobe နဲ့ရရင်ကျွန်တော်တို့ဥပမာပေါ့နော် PDF file တစ်ခုခုပေါ့ right click ထောက်ပါနေအောင်ကျွန်တော်ဒီမှာ solution က both PDF ဆိုတာရှိတယ်အဲ့တော့ဒီမှာကျွန်တော်တို့ PDF file right click ထောက် open ဝင်မှာကျွန်တော်တို့က Google Chrome မဟုတ်ဘဲနဲ့ Windows 10ဆိုရင်လေ Microsoft App browser နဲ့လည်းဖတ်လို့ရတယ်ပြီးတော့ရင် Adobe Acrobat software လေးထည့်ထားရမယ် Adobe Acrobat software လေးနဲ့ဖတ်ချင်တယ်ဆိုရင်ဒီ PDF file မှာ right click ထောက်ပြီးတော့ Adobe Acrobat ကိုနှိပ်ပေးလိုက်လို့ရတယ်ပေါ့နော်အဲ့တော့ဒီကွန်ပျူတာထဲမှာရှိတဲ့ PDF file တွေအကုန်လုံးကိုကဒီ Adobe Acrobat software လေးကိုပဲပုံတည်ထားချင်တယ်ဆိုရင်အောက်က choose another app ဆိုတဲ့ဟာကိုဝင်ပြီးတော့ရင်အဲ့မှာကိုauto ထားခြင်းတယ်ပေါ့နော်ဒီ PDF အကုန်လုံးဖတ်ချင်တဲ့
ဒီ software ပေါ့နော်ဒီ Adobe Acrobat ကိုထောက်ပြီးသွားရင်ဒီမှာ always use this app to open PDF file ဆိုတဲ့ဟာကိုအမှန်ချစ်ပေးဖို့လိုတယ်တဘောကတော့ကွန်ပျူတာထဲမှာရှိတဲ့ PDF file မှန်သမျှကိုဒီ software နဲ့ပေါ့နော်ဒီ software နဲ့ဖွင့်မယ်လို့ပြောလိုက်တာပေါ့နော်တကယ်လို့ Microsoft app နဲ့ဖွင့်နေတယ်ဆိုလို့ရှိရင်Microsoft app ကိုရွေးပြီးတော့ကျွန်တော်တို့ဒီမှာ always use the app to open PDF file ဆိုတဲ့ဟာကိုရွေးအမှန်ချစ်ပေါ့နော်ပြီးတော့ okay နဲ့လိုက်တာနဲ့ကွန်ပျူတာထဲမှာရှိတဲ့ PDF file တွေအကုန်လုံးကဒီ Microsoft app browser နဲ့ဖတ်လို့ရသွားလိမ့်မယ်ပေါ့နော်အဲ့တော့ဒါလေးနဲ့ကိုယ့်ရဲ့ PDF file ကို default ထားခြင်းနဲ့ပုံသီထားခြင်းနဲ့ဒီ file လေးတွေပြောင်းလို့ရတယ်ပေါ့နော်အဲ့ဒါလေးတစ်ချက်လုပ်ကြည့်စေချင်ပါတယ်ကျွန်တော်တို့ဒီမှာ Adobe Acrobat ကိုပဲထားတယ်ပေါ့နော် PDF file အကုန်လုံးအတွက်ပေါ့နော် Okay ပြီးတော့ရင် Microsoft account ပြီးဖြတ်နည်းလေးတင်ပေးပါအောင်။ Okay အဲ့ဒါလည်းကျွန်တော်တက်ဗီဒီယိုလုပ်ပေးပါမယ်။ကျွန်တော် Microsoft account ကကျွန်တော်ဒီမှာရှိလောက်ထားပြီးသားတော့ရှိတယ်ပြန်ပြီးတော့မဝင်ကြည့်ရသေးလို့ပေါ့နော်။ဆိုတော့အဲ့ဒါလေးတစ်ချက်ဖြတ်ပြီးတော့ပြန်ပြီးတော့လုပ်ပေးပါမယ်။စာရေးပေါ်မှာစာစီပြီး print ထုတ်နေရလဲကျွန်တော်တက်လုပ်ပေးပါမယ်။ page maker ပါတဲ့ကျွန်တော်font နေထည့်ထားပြီးတော့ font အားလုံးမပေါ်တာဘယ်လိုလုပ်ရလဲဆိုတော့ page maker ငကိုတည်းက error ရှိတယ် error ရှိတယ်ဆိုတာကသူဒီ version အသစ်မထွက်တော့ဘဲနဲ့ကျွန်တော်တို့ version အဟောင်းကိုပဲတောက်လျှောက်သုံးနေရတာဖြစ်တဲ့အတွက်ကိုယ့်ရဲ့ computer ထဲမှာ font 2000ရှိရင်2000လုံးဝသုံးလို့မရပါဘူးတဝက်နီးပါးလောက်သုံးလို့ရတဲ့ set ဆိုတာတော်တော်ရှားတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ set မှာ font ရှိတယ်ဒါပေမဲ့သုံးလို့မရဘူးဆိုရင်ကျွန်တော်တင်ထားတဲ့ video လေးကိုတွားပြီးတော့ကြည့်စေချင်ပါတယ်ကျွန်တော်ဒီ page ထဲကိုဝင်လိုက်လို့ရှိရင်ကျွန်တော်ပညာဒါနသင်ခန်းစာ video link collection ဆိုတဲ့အဲ့ထဲကိုဝင်ပြီးွားလို့ရှိရင်ကျွန်တော် part 2မှာလေ page maker နဲ့ပတ်သက်တဲ့သင်ခန်းစာတင်ပေးထားတယ်ဆိုတော့အဲ့မှာကွန်ပျူတာထဲမှာ font အကုန်ရှိပြီးတော့ page maker မှာ font အကုန်သုံးလို့မရရင်ဘယ်လိုလုပ်မလဲဆိုတော့ video လေးကိုတွားပြီးတော့ကြည့်စေချင်ပါတယ်အဲ့မှာကျွန်တော်တင်ပေးထားတယ်ပေါ့နော်ပြီးတော့ရင် Photoshop မှာရုပ်ပြောင်းလုံနည်းကကျွန်တော်တက်တင်ပေးပါမယ်မျက်နှာပါညာချိန်တာဖြစ်ပါလိမ့်မယ်နော်ပြီးတော့ရင်ကျွန်တော်တို့ဒီမှာ font တွေအကုန်လုံးမပေါ်ဘူးတဲ့စာလည်းရိုက်လို့မရဘူးဆိုတာကဒါ Microsoft Word တို့ Excel တို့ PowerPoint တို့မှာအဖြစ်များတဲ့ဟာတစ်ခုပေါ့နော်အဲ့လိုမျိုးကိုက software တွေဝင်လိုက်တယ်ဘာမှနှိပ်လို့မရဘူးဘာမှရိုက်လို့မရဘူးဆိုတာက activate down နေတာပေါ့နော် activator software နဲ့ activate လုပ်ပေးလိုက်ရပါပြီအဲ့ဒါကိုလည်းကျွန်တော်ရဲ့ဒီ Messenger မှာလာပြီးတော့ activator down လုပ်ရတယ် Telegram channel မှာလည်းကျွန်တော် software တင်ပေးထားတယ်ပေါ့နော်အဲ့ဒါလေး down ပြီးတော့ activate လုပ်နည်း video လေးကြည့်လိုက်ရင်အဆင်ပြေသွားပါလိမ့်မယ်နော်Okay ဒါဆိုရင်ဒီဗီဒီယိုကတော့တော်တော်လေးတော့ဆုံးသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့အတူပြန်လည်တွေ့ကြမယ်ပေါ့နော်တခြားသိချင်တာရှိတယ်ဆိုလို့ရှိရင်လည်းဒီဗီဒီယိုရဲ့အောက်မှာမိထားခဲ့လို့ရတယ်ပေါ့နော်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေး subscribe လုပ်ပြီးဖို့ပါပြောချင်ပါတယ်ကျွန်တော် page အသေးလေးလည်းရှိရနော် Okay အားလုံးပဲကျေးဇူးတင်ပါတယ်